အားလုံးပဲမင်္ဂလာပါပြိုမေတို့အတွက်လှပရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပြောပြပေးမှာတွေကတော့အစီပြန်ပြီးတော့ဝက်ချန်ထွက်တဲ့အသားရည်အတွက်နီလန်းများအကြောင်းကိုမျှဝေပေးခြင်းပါတယ်ပြိုမေတို့အတွက်လှပရဲ့ပေးတဲ့ကြီးကိုသိပြီးကြပြီလားမသိရသေးရင်လည်းဆက်ပြီးတော့ကြည့်ရှုပေးပါအောင်အရင်ဆုံးကျွန်တော်ရဲ့ channel လေးကို subscribe လေးနဲ့အားပေးပါအောင်နော်ပြီးတော့တဲ့တိုင်းမလို့တန်းကြည့်အောင်လည်းဘေးနားကခေါင်းလောင်းလေးနှိပ်ထားပေးဖို့လည်းမမေ့ပါနဲ့နော်အသားရည်အစီပြန်လို့စိတ်ညစ်နေလားအစီပြန်တဲ့အသားရည်ကကိုယ်အသုံးပြုမဲ့အလှပြင်ပစ္စည်းတွေကိုလည်းဂရုစိုက်ဖို့လိုအပ်ပါတယ်သူများနဲ့တဲ့ရင်လည်းကိုယ်နဲ့တဲ့ခြင်းမှတဲ့တာမဟုတ်ပါဒီတစ်ခါတော့အစီပြန်ပြီးဝက်ချန်ထွက်တဲ့အသားရည်အတွက်နီလန်းများကိုမျှဝေပေးလိုက်ပါတယ်နီလန်းနံပါတ်1တံမျိုးရည်နှစ်ပြားရည်တံမျိုးရည်စပွဲတင်စွန်းတစ်စွန်းပြားရည်စပွဲတင်စွန်းတစ်စွန်းပြုလုပ်ပုံပါဝင်ပစ္စည်း2မျိုးလုံးကိုခွက်တစ်လုံးနဲ့ထည့်ပြီးတေချာမွေလိုက်ပါပြီးရင်မျက်နှာနဲ့လေပင်ကိုလိမ့်ပေးပါ15မိနစ်20လောက်ထားပြီးရေအေးနဲ့ဆေးချပါဝက်ချန်အယောင်ပြော့ပြီးအသားရည်အတွက်တဖြည်းဖြည်းဖြူဝင်းလာမှာပါဝက်ချန်ကြောင့်ဖြစ်တဲ့အမာရွတ်တွေကိုလည်းသက်သာစေမှာပါနီလန်းနံပါတ်2ပဲမုံနဲ့ဒိန်ချင်းပဲမုံလက်ဖေးစွန်း2စွန်းဒိန်ချင်းလက်ဖေးစွန်း1စွန်းပြုတ်လုပ်ပုံပါဝင်ပစ္စည်းတွေကိုခတ်တစ်လုံးနဲ့ထည့်ပြီးတေချာမှွေလိုက်ပါပြီးရင်ရေတေချာထပ်ထည့်ပြီးထပ်မှွေလိုက်ပါပြီးရင်မျက်နှာနဲ့လေပင်ကိုလိမ့်ပေးပါမလိမ့်ခင်မျက်နှာကိုတေချာတန်းစင်ပြီး6တွေ့ထားဖို့လိုပါတယ်လိမ့်ပေးပြီးရင်မိနစ်20ကနေ30ထိထားပြီးရေနွေးနွေးလေးနဲ့ဆေးချပါပြီးရင်ရေအေးနဲ့ထပ်ဆေးပါ10ရက်ကိုတစ်ချိန်လောက်ပြုလုပ်ပေးနိုင်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်အားလုံးပဲကျမ်းမာပျော်ရွှင်လှပနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်နော်